ဥပကြံတကအင်နာဒီလုံးရတဲ့ MC လုံးကဥပကြံလို့ကဟိုနိုင်ငံဝန်ထမ်းတယောက်ပါအဲဒီကနေမှဥပကြံတို့အနုပညာလောကလေးကိုရောက်လာတယ်ဒီကနေ့ဟိုဥပကြံအမြင်ကိုပြောရမယ်ဆိုရင်ဒီမူရစေဝါနဲ့ပတ်သက်လို့တုံးဆွဲနေကြတဲ့ကနလိုအခုဘွယ်ပေါ့လေအနုပညာသမားတွေဖမ်းမိတဲ့အနုပညာသမားတွေအမွေးစွားတွေတုံးဆွဲတဲ့ဓာရီကိုအပြင်ကလူတွေကအတုခိုးမယ်အလူငယ်လူရွယ်ကဓာရီကိုအသူတို့ဓာရီကိုအတုခိုးပြီးမှလမ်းလွားတွေကိုလမ်းမတွေကိုရောက်ကြမယ်အသူထင်ကြတာပေါ့လေဒါပေမဲ့ဥပဒေအမြင်ကိုပြောရရင်ဝန်နဲ့ကြရလဲကောင်းတယ်အမှန်အရေးချင်းရှိသောအနုပညာသမားတွေအမှန်တော့ဝန်နဲ့ကြရကောင်းပါလေစိတ်လည်းမကောင်းဖြစ်ရပါလေအခုတို့ကမကြခင်ရပ်ပိုင်းရမိတဲ့ဒိုက်တာအာမိုက်ဒီဆိုရင်ကျွန်တော်တို့အနုပညာလောကမှာအမတန်မှအရေးချင်းရှိသောဒိုက်တာတယောက်ပါပြီးတော့လူကြီးလူငယ်နဲ့အမှန်တန်ပေါ်ပါတယ်မိလိုက်တဲ့မွေးစေပြာ26ပြားနဲ့အတူအကျယ်တဝင်းပေါ့လေဒါပြည်သူတွေရဲ့အကုန်လုံးလဲဒါသိနေပါပြီကျွန်တော်အမြင်ကိုပြောရရင်ဒါဥပဒေအမြင်ပြောရရင်ဝန်းနေစရာလည်းကောင်းတယ်စိတ်မကောင်းလည်းဖြစ်ရပါဖြစ်ရမှာဥပကျန်တို့ရဲ့တိုင်းပြည်မှာဥပကျန်အခုပြောရတဲ့စကားလေးကိုမဖြတ်ပါနဲ့ဒီစကားလေးတွေကိုထည့်လွှင့်ပေးပါဥပကျန်တို့ရဲ့တိုင်းပြည်မှာဒီမူရစီဝါတွေဘယ်ရရောက်လာဒီမူရစီဝါတွေဘာကြောင့်ပြန့်နှံ့နေတာလဲတဏ္ဍာငံလုံးမှာရှိတဲ့လူငယ်လူရွယ်လူလတ်နောက်ဆုံးလူမမဲចောင်းသားလေးတွေရှိအကုန်လုံးကပြန့်နှံ့နေကြတယ်နောက်ဆိုရင်ဘာသာသာသနာအတွက်ပါစိုးရင်ရပါလေဒါကြောင့်မလို့မူရရဲ့တားကောင်တွေဟာတရားခံနေမဟုတ်ပါဘူးခင်ဗျာဒါဥပဒေအမြင်ပြောရရင်သူတို့တွေကဒီမူရတားကောင်ဆိုပြီးပုံတိပုံမှန်နေတယ်တက်တယ်တက်ခံရတယ်ဆိုပေမဲ့သူတို့တွေကဒီဟာကိုတုံးဆွဲပြီးတော့မှဟာဒီဘော်လေးမှာစိုးကျိုးကောင်းကျိုးတွေကိုသူတို့ခွဲဝေမြတ်တာခံစားပြီးတချို့တည်းဒါလေးတွေနဲ့အတူသူတို့တာယာကြတယ်ตายาเดหาโตรุทินเนอะไอ้อีบอดี้มาเบะตรุสึกกูลีเนะตรุปုံพอจะเลยลุจะเลยกันจะเลยอุบะจาอิเมนบอกว่าหยังดาริยาเตยะคันบ่ฮู้ดาต้ากองนี่เบะบะโลต้ากองเลยสรอกโหมุซูเตียวกะปิกควินะโกยောက်ละเดต้ากองโกปิกขันนี้มาอะปิกขันแมต้ากองอะไอ้นี่ไอ้เย่มาไอ้ซะเจ็ดมาလာစားမိတဲ့တားကောင်ဖြစ်နေတယ်အမှန်ဒီစကြက်ထဲမှာတော့အဲ့ဒီလိုပြစ်ခံမဲ့တားကောင်တွေကတော့တနိုင်ငံလုံးမှာအများကြီးပဲအများကြီးပဲဒါမဲ့ကန်ဆိုးစွာနဲ့ဒိုက်တာမိုက်တီတို့အခုကိုတော်ကမိလိုက်တဲ့ဟာအနုပညာသမားတွေအားလုံးကဒီစကြက်ထဲမှာဒီနေ့ဒီရက်မှာလာပြီးစားမိလိုက်ကြတာဟုတ်စားမိလိုက်ကြတာဟုတ်အဲ့တော့ဥပဒေအနေနဲ့ပြောရရင်ကျွန်တော်တို့တိုင်းပြည်မှာမိတင်းနေထိုင်ကြရတဲ့တိုင်းရင်းသားပေါင်းစုံအားလုံးစုပေါင်းညီညာပြီးတော့အဓိကငြိမ်းချမ်းရေးရတဲ့ပထမရှိသလိုပထမတည်းမှာအရေးကြီးဆုံးကဒီမူရအကြံရေးကြီးပါအញ្ញံရေးကြီးပါဥပဒေကျွန်တော်ကမလည်းပြန်တပက်နောင်မကြတဲ့ရက်မှဟာအချိန်ပိုင်းလေးမှာဥပဒေကျွန်တော်ကဒီလောကကြီးကစွန့်ခွာရမှာထွက်ခွာရတော့မှာဥပဒေကျွန်တော်ကအသက်ရွယ်တွေကအဲ့60နှစ်နေကိုရောက်နေပါပြီ။ဒါပေမဲ့ဥပကျန်တို့ရဲ့နောင်လာနောက်သားမိငယ်လေးတူတွေတူမလေးတွေမွေးရသားကောင်တွေမဖြစ်စေချင်ဘူး။ခုနပြောသလိုပဲအဲ့နေ့အဲ့ရမှာဒီရဲ့တက်ကွင်းထဲကိုရောက်လာတဲ့သားကောင်လေးတွေအဖြစ်မခံနိုင်ဘူး။အဲ့လိုမဖြစ်စေချင်တော့ဘူး။အဓိကကဒီမူရစ်ွယ်ရေတောက်မြစ်ဘယ်ရလာတယ်ဘယ်ရထွက်လဲ။တနင်္ဂနွေလုံးမှာရေလန်းရှိတယ်၊ကုန်းလန်းရှိတယ်။ဟာလမ်းကြောင်းတွေမှာသူ့ရဲ့တဲယူပို့ဆောင်တဲ့သူ့မှာရှိတဲ့အတားရှိသေးအတူမှရှိတယ်ဟုတ်လားဒီဌာနဆိုင်ရာဟာပုံကိုတွေရှိတယ်အဲ့ဂျားတွေကနေမှမြောင်များစွာတော့မွေးရစေဝါတွေကဘာဖြစ်လို့ပြက်နှံ့နေတာလဲဟမ်တနင်္ဂနွေလုံးကိုပြက်နှံ့နေတာအဲ့ပြက်နှံ့နေတဲ့အထက်မှာခုနပြောတဲ့ဟုတ်လားတားကောင်တွေဖြစ်တဲ့လူတွေတုံးဆွဲတဲ့လူတွေပေါ့ဒါတွေကတရားခံမဟုတ်ဘူးတရားခံမဟုတ်ဘူးသူတို့လေးတွေရဲ့ဘွာလေးတွေကိုကောင်းအောင်ဒီရဲ့စိုးကျိုးကိုသူတို့တွေကိုသိအောင်ပညာပေးရမယ်သူတို့တွေကိုစေကုသပေးရမယ်သူတို့ကိုတရားခံအဖြစ်ဟိုစိတ်မကောင်းဘူးဆိုတာဥပါညာအဲ့ဒီလိုတုံးဆွဲတဲ့လူတို့လက်ထိတ်ခတ်ပြီးခေါ်သွားတာကိုမြင်ရတော့ရင်ထဲမကောင်းဘူးလူသားမှုမဟုတ်ဘူးမရေမှုမဟုတ်ဘူးเนาะနိုင်ငံတော်ပုံငါမှုမဟုတ်ဘူးအမှုပညာသမ
အနုပညာသမားတော်မှနိုင်ငံတော်အချို့ပြုတဲ့ဇကန်ပေါင်းများစွာကိုရိုက်ခဲ့တယ်ဒေါက်တာမိုက်တီတို့အဲ့လိုလူတွေဟာဒီကနေ့ဗျာမွေစေဝါကိုတုံးဆွဲတဲ့အပြားလေး26ပြားနဲ့လက်ထိတ်ခတ်ခံပြီးအများပြည်သူရဲ့ရှေ့မှာဗျာကျွန်တော်စိတ်မကောင်းတာဒါပါဥပါကျန်တော်ကအနုပညာသမားအနုပညာသမားဆိုတာတကယ်ပါစံပြအဲ့ဒီစံပြလုံနေတဲ့လူတွေဒီမွေသားကောင်ရဲ့နုံနဲ့မှမနစ်စေချင်ပါဘူးအဲ့ဒီလိုမနစ်စေချင်တယ်လို့ဒီမူရစ်ကိုရေတော့မြက်ကဘယ်ရလာလဲဆိုတာကျွန်တော်တို့အားလုံးစုပေါင်းပြီးတော့နော်ဒါကိုကျွန်တော်တို့ဖော်ထုတ်ရမယ်ကျွန်တော်တို့ဒါဝန်ထမ်းဒီဌာနဆိုင်ရာဟာဒီဝန်ထမ်းနဲ့မဟုတ်ဘူးကျွန်တော်ပြည်သူတွေပါဒါကိုဖော်ထုတ်ရမယ်ကျွန်တော်ဖော်ထုတ်ရမယ်ဒါမှနောင်လာနောက်သားတွေအတွက်ကျွန်တော်ဘာသာအတွက်အမျိုးအတွက်သာသနာအတွက်ကျွန်တော်စိတ်ရရမှာပါကျေးဇူးတင်ပါတယ်ညီလေးဟာဒီမေးမေးခွန်းတွေမေးလိုက်တော့